ဆာလံကျမ်းခန်းကြီး136အငယ်1မှ4သာဝရဖျားသည်ကောင်းမြတ်တော်မူ၍ဂုဏတော်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလောဖျားတို့၏အရှင်ဘုရားသခင်ဂုဏတော်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလောအရှင်တို့၏သခင်ဘုရားရှင်၏ဂုဏတော်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အံ့ဖွယ်သောအမှုတို့ကိုတပန်းဒီသာပြုတော်မူထသောငယ်ငါမတဆေဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ပညာတရားတိုင်းကောင်းကင်ကိုဖန်ဆင်းတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ရေပေါ်မှမြေကြီးကိုဖြန့်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အလင်းအိမ်ကြီးတို့ကိုဖန်ဆင်းတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍နေ့ကိုအုပ်ဆိုးသောနေ့ကို၎င်းဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ညကိုအုပ်ဆိုးရသောလာနေကြံများကို၎င်းဖန်ဆင်းတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အေဂရုပြည်မှာတာဥများကိုဒဏ်ခတ်တော်မူထသောအငယ်7မှ15ဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အာချီသောလက်ဆန့်သောလက်ယုံကိုလက်နှင့်ပြုတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ဣဒရလအမျိုးကိုအေဂရုပြည်သားတို့အထက်ကထုတ်ဆောင်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အေရုံပင်လယ်ကိုအပိုင်းပိုင်းခွဲတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ပင်လယ်အလယ်၌ဤပေလမျိုးကိုရှောက်သွားစေတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ဖာရောမင်းနှင့်ဘူချီများကိုအေရုံပင်လယ်ထဲ၌လှဲချတော်မူထသောအငယ်၁၆မှ၂၆ဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍မိမိလူစုကိုတော၌ပို့ဆောင်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ကြီးသောဘုရင်တို့ကိုဒဏ်ခတ်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အာမောရိပြည်ကိုအစိုးရသောရှိဟုန်မင်းကို၎င်းဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ဘာရှန်ပြည်ကိုအစိုးရသောဩဂမင်းကို၎င်းဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ဘုံကြီးသောဘုရင်များကို၎င်းလောက်ကြံတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍သူတို့နေရာမြေကိုလွှဲတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍မိမိကျွန်ဣဒရလအမျိုးအားအမွေကိုပေးချတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍နှိတ်ချလျက်နေသောငါတို့ကိုအောင်းမေ့တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ငါတို့ကိုယံသူတို့အထက်ကရွေးနှုတ်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ခတ်သိမ်းသောတရားတို့ကိုကြွေးတော်မူထသောကောင်းခင်ပုံ၏အရှင်ဘုရားသခင်၏ဂုဏတော်သည်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့